နာမည်ဝပြုခြင်းယနေ့ကျွန်ုပ်၏သက်တာစက်တင်ဘာလ23ရက်ခရစ်တော်သည်တမန်တော်ဖြစ်၏ယေရှုကငါသည်လမ်းခရီးဖြစ်၏တမန်တော်လည်းဖြစ်၏အသက်လည်းဖြစ်၏ငါကိုအမိမပြုလျင်အဘယ်သူမျှခမည်းတော်ထံသို့မရောက်ရာရှင်ယောဟန်ခရစ်ဝင်အခန်းကြီး14အငယ်6ခရစ်တော်သည်ရေနှစ်ချင်းခံခဲ့ပြီးကမ်းနားမှပြည့်ရနေစဉ်တွင်ကောင်းကင်ပွင့်လျက်တန့်ရှင်သောဝိညာဉ်တော်သည်ဂျိုးငှက်ကဲ့သို့ဆင်းသက်လာကာရှေးရောင်ထိန်ထိန်တောက်ကာဘုံတကူအာနုဘော်ဖြင့်သူ့အားဝန်းရံလျက်ကောင်းကင်မှဖရာ၏အတန်တော်ကြရသည်မှာဤသူသည်ငါ၏မျက်နှူးရာငါ၏ချစ်သားပေဒီဟုတည်းခရစ်တော်သည်လူသားတို့အတွက်ဆုတောင်းပေးရာမှာကောင်းကင်တကားများပွင့်လျက်ခမည်းတော်၏အဖြစ်မှာကြဆုံးလူသားများ၏တောင်းလျှောက်တန်အားနာညောင်းတော်မူလေ၏ယေရှုသည်လူသားတို့၏အစာထူးသူဖြစ်ရာသူ၏မျက်နှာရာချစ်သား၏ယေရှုဂရုဏာတော်အားဖြင့်ခမည်းတော်ထံသို့ဝင်လန်းကိုတွေ့ရှိကြမည်ဖြစ်ပါသည်ဤကဘာသည်မိမိအဖြစ်ကြောင့်ပင်ခေါင်းကင်တိုက်ကြီးမှဖယ်ထုတ်ခြင်းခံခဲ့ရပါသည်လူသားနှင့်၎င်း၏ဖန်ဆင်းရှင်တို့၏ဆက်ကြဆက်ဆံရေးရနာခဲ့ရပါတော်လေခမည်းတော်သည်ပြန်လာနိုင်ရန်နှေးလန်းဖွင့်ထားခဲ့ပါသည်ယေရှုသည်လမ်းခရီးတပါတရားနှင့်အသက်ဖြစ်တော်မူ၏ကောင်းကင်တကားသည်ပွင့်လျက်နေ၏ဖျားသခင်၏ဘုန်းတော်သည်လည်းရာဇပလင်တော်မှအဖြစ်လောကထဲရှိသူဖြစ်လင်ကစားသူကိုချစ်တော်သူများ၏နှလုံးထဲတွင်ထူးဖောက်ဝင်ရောက်လေ၏ဖျားသားတော်အားဝန်းရံလျက်ရှိသောအလင်းတော်သည်သူ၏ခြေတော်ရာသူလက်လျှောက်သောသူများ၏လမ်းခရီးကိုထွန်းလင်းစေပါလိမ့်မည်စိတ်အားငယ်ရန်အကြောင်းမရှိပါဖျားကတိတော်သူသည်ခိုင်ခန့်တည်မြဲ၏၎င်းတို့ထဲမှထွက်လာ၍တီးခြားနေကြလော့မတန့်ရှင်သောအရာအားမတုမထီပါနှင့်သူပြုတ်လင်ငါသည်တင်တို့ကိုလက်ခံမည်ငါသည်တင်တို့၏အပဖြစ်မည်တင်တို့သည်ငါ၏သားသမီးများဖြစ်မည်ဟုထာဝရဘုရားမိန့်တော်မူ၏အမြင့်ဆုံးသောထာဝရဘုရား၏သားသမီးများဖြစ်လိုပါသလားသားတော်၏နာမတော်အဖြစ်ခမည်းတော်ထံလာကြလော့တင်၏အတနာခံလွှာသည်မိမြပင်နှုံချနေတော်လေယေရှုသည်အနန္တတကုရှင်၏ရှိတော်မှောက်သူတင်ဆက်ပေးကာသူ့အပေါ်သူကြားရောက်သောအလင်းတော်သည်တင်တို့အားရောင်ပြန်ဟပ်ပါလိမ့်မည်တင်တို့အားချစ်တော်မူ၍လက်ခံတော်မူမည်